အလုံးသောဒုတ်တော်ကောင်းများဒီကနေ့ဟောကြားနာကြားပူဇော်ကြမယ့်တရားဒေသနာတော်အလုံးသောဒုတ်တော်ကောင်းများမှတ်ပါမိမိဒီသာအာကိုရာပြောပါတယ်ဒီသာပြောပါတယ်မိမိဒီသာအာကိုရာဒါကြောင့်တရားနာပရိသတ်ရေဒီကနေ့အပတရားဟောကြားနာကြပူဇော်ကြမှာကဘာတရားတော်မိမိဒီသာအာကိုရာပြောပါတယ်မိမိဒီသာအာကိုရာတရားနာပရိသတ်ရေဘာကိုရှေ့ခံပြောသွားမလဲဆိုရင်ပြီးခဲ့တဲ့ရှေ့မှာဦးဇင်းတို့ဟောခဲ့ပူပြီးသားပဲမင်္ဂလာတုတ်ဟောခဲ့တယ်မို့လားအဲ့ဒီထဲကအတ္တသမ္မာပဏိဋိဆိုတာကိုတရားနာပရိသတ်ရေဒီကနေ့အရှိပြန်ပြုတ်ပြီးတော့အဲ့ဒါကိုအဓိကဟောမှာ။ဘာကြောင့်လဲဆိုရင်ဟောဒီအတ္တသမ္မာပဏိဋိဒီအလွန်အရေးကြီးလို့အလွန်သောဒုသူတော်ကောင်းတွေအတွက်အလွန်တန်ဖိုးရှိလို့အလွန်အရေးကြီးလို့။သာသနာတော်မှာစာပေပရိယတ်တွေဘလောက်တက်တက်ဒါနသီလတွေဘလောက်လှုပ်လှုပ်ဘာဝနာတရားတွေဘလောက်အားထုတ်အားထုတ်ဘလို့သူတော်ကောင်းမျိုးတွေနဲ့ဘလောက်ပဲပေါင်းဝပေါင်းဝဘလို့ရုံမာတဲ့လူတွေနဲ့ဘလို့ပဲနေရနေရလောကကြီးတဲ့အတ္တတန်မာပဏိတိရှိရင်တဲ့မိမိကိုယ်ကိုအားကိုးနိုင်ရင်မိမိကိုယ်ကိုစောင့်တည်နိုင်ရင်အဲ့ဒီလူဟာလောကကြီးလူကောင်းဖြစ်တယ်သူတော်ကောင်းတွေနဲ့ပေါင်းရရင်ပို့ပြီးတော့ကောင်းသွားပါတယ်တဲ့လူရုံမာတွေနဲ့ပေါင်းနေရတော့လဲပဲကိုကိုကိုအားကိုးနိုင်တဲ့အတ္တသမ္မာပဏိတိရှိနေတဲ့ပုဂ္ဂိုလ်ဟာတရားနာပရိသတ်ရေဘယ်တော့မှမပြတ်စည်သွားပါဘူးပါဠိစကားလုံးလေးကဗါတယ်လေအတ္တသမ္မာပဏိတိပြောပါတယ်သူတော်ကောင်းတွေနဲ့ပေါင်းပြီးတော့ပူကောင်းဖို့သူရုပ်မာတွေနဲ့ပေါင်းရတော့လဲပဲကိုကိုတိုင်းမဖြစ်လဲမကောင်းတဲ့လူမဖြစ်အောင်တဲ့လောကကြီးအတ္တသမ္မာပဏိတိအရေးကြီးပါတယ်တဲ့ကိုကိုကိုအားကိုးထိုက်အောင်ကြိုးစားပါကိုကိုကိုဘာထိုက်အောင်ဒါကြောင့်တရားနာပရိသတ်ရေတရားကောင်းစဉ်လေးဘလို့ပိတ်ထားလဲမိမိသည်သာအားကိုးရာပြောပါတယ်မိမိသည်သာအတ္တသမ္မာပဏိတိစဧတံမင်္ဂလမုဒ္ဓမံဩဓမ္မံလောကတန္တရာလေမအမြတ်ဆုံးသောဘဝအလွန်ရာခဲလာသွားသောတန်ဖိုးရှိလာသွားသောဘဝတို့ကိုရယူပိုင်ဆိုင်ထားကြကုန်သောတို့တွေသည်လောကတန္တရာစထတ်တော်မြင့်မြတ်အလွန်တရာတန်ဖိုးရှိလာသွားသောဘဝတို့ကိုလိုလားတောင့်တနေကြကုန်သောသင်သူတော်ကောင်းအလုံးတို့တွေသည်အတ္တသမ္မာပဏိတိဘဝတန္တရာမိမိခန္ဓာကပ်လျက်ပါနေတဲ့ကိုယ်နှုတ်စိတ်သုံးပါးကိုကောင်းစွာထိမ့်သိမ်း၍စောင့်ရှောက်နိုင်ပြီးလျင်မိမိကိုယ်ကိုအားကိုးထိုက်တော်သူဖြစ်အောင်ကောင်းစွာတည်ဆောက်နိုင်မှသာလျင်မင်္ဂလံလောကတန်တရာလည်းမကောင်းမှုတွေပယ်ခွာကောင်းမှုတွေတိုးပွားအမျက်ဆုံးသောတရားတွေကိုအပတရားကြိုးစားကြကုန်၍အားကိုးထိုက်တော်သူမိမိကိုယ်ကိုကောင်းစွာဆောက်တည်နိုင်ကြကုန်တော်သူတို့မိမိကိုယ်ကိုမိမိဘာသာလျင်မိမိဘဝကိုမိမိကိုယ်တိုင်သာလျင်ကောင်းစွာတည်ဆောက်နိုင်ကြကုန်၍အာကိုထိုက်တော်သူဖြစ်အောင်အတ္တသမ္မာပဏိတိကောင်းစွာကိုနှုတ်စိတ်သုံးပါးကိုထိမ့်သိမ့်ကစောင့်ရှောက်နိုင်ကြကုန်တော်သူတို့မှသာလျင်ဘဝတန်တရာငြိမ်းဧတာယာပြည့်စုံကြွယ်ဝအမျက်ဆုံးသောဘဝတို့ကိုရနိုင်ကြပေကုန်ရာဤလိုဘဂဝါဘုံလျှောက်ပါသခင်ဖျားရှင်ကိုယ်တော်မြတ်ကြီးသည်အဝောစာကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေသတည်တရားနာပရိသတ်ရေလောကကြီးမှာအာကိုးစရာကဘသူပဲအာကိုးရမယ်ကိုကိုတိုင်းပဲအာကိုးရမယ်ပြောပါရဟိလောကီမှာကိုမတပအာကိုဇရာဆိုတာရှိမလားကိုကိုတိုင်းကိုအတွက်ယုံကြည်ရာကိုဘဝကောင်းအောင်သူများကတိဆောက်ပေးရမလားကိုကိုတိုင်းတိဆောက်ရမလားကိုဘဝအတွက်အာကိုဇရာကကိုကိုတိုင်းပဲကိုဘဝအတွက်အာကိုဇရာကအာကို
ကိုယ်ကိုယ်တိုင်းပဲအတ္တသမ္မာပဏိတိဌာနရေပြုအဲ့ဒီဌာနတွေကိုအမြတ်ဆုံးဌာနဖြစ်စေခြင်းနဲ့သီလတွေစောင့်တည်အဲ့ဒီသီလတွေကိုသီလဝိတ္တုတ္တိဖြစ်၍နိဗ္ဗာန်ကိုရောက်အောင်ပို့ဆောင်စေနိုင်တဲ့အမြတ်ဆုံးသောသီလတွေဖြစ်စေခြင်းနဲ့မြတ်စွာဘုရားဝနာတရားတွေကိုအားထုတ် အားထုတ်တလောက်လမ်းနေပေါက်ပြီးတော့နိဗ္ဗာန်ရောက်အောင်အားပါတရားအားထုတ်ရှင်ကြတဲ့တို့သူတော်ကောင်းနေကောင်းမှုပြုတိုင်းကောင်းမှုတွေဖြစ်ဖို့ကောင်းမှုပြုတိုင်းကောင်းမှုတွေတိုးပွားဖို့ကိုကိုကိုထိမ့်သိမ့်နိုင်ရမယ်ကိုကိုကိုဘာလို့နိုင်ရမယ်ကိုကိုကိုဘာလို့နိုင်ရမယ်ဆိုလိုက်မိမိစိတ်ထားကောင်းစွာထားရွေ အင်္ဂါရှိလက်ပျောပဇက်ကိုကောင်းစွာဆောင်းလျှောက်ထိမ့်သိမ့်နိုင်မှရှမ်းသာမှာအင်္ဂါရှိလက်ပျောပဇက်ကိုကောင်းစွာဆောင်းမှငြိမ်းချမ်းမှာ กายวสีมโนตุงภาอจองยาโกกองสวาสร้างมาญิงจันมาองสวาสร้างมาญิงจันมาโอเตยานาปริตตปองตุรกองโนโลกจีเตญิงจันตัวบวชปิสงตัวบวชตายาตัวบวชฤโกยัจจิยกูบวชโกตุรบากะติสอบไปมาลากูโกไรติสาวมาลา ကိုဘဝကောင်းအောင်လေကိုကိုကိုအာကိုကိုကိုယ်တိုင်တိဆောက်ကိုဘဝမကောင်းဘူးဆိုတာလေတရားနာပရိသတ်ရေ၊ तू မကောင်းလို့ငါမကောင်းလို့လောကကြီးကမျက်နှာလိုက်တယ်ကွာလို့တရားနာပရိသတ်ရေအပြစ်ပြောလက်ညှိုးထိုးနေဖို့လိုသလားမလိုပါဘူးဗျာကိုဘဝကောင်းနေတာကလေကိုကြောင့်ကောင်းတာကိုဘဝဆိုးနေတာကလည်းပဲ तू များကြောင့်ဆိုးတာလားကိုကြောင့်ပဲဆိုးတာလား တရားနာပရိသတ်ရေအဖြစ်ချမ်းသာလို့ချမ်းသာတာမဟုတ်ဘူးအမေချမ်းသာလို့ချမ်းသာတာမဟုတ်ဘူးမိဘဆရာဝန်ဖြစ်တိုင်းတရားနာပရိသတ်ရေသာသမီဆရာဝန်ဖြစ်သလားမဖြစ်ပါဘူးဗျာမိဘတွေဘလောက်တော်တော်အဲ့ဒီမိဘတွေကကြောင်းအကောင်းစားကြီးတွေမှာဘလောက်ထားပြီးတော့ဘယ်လိုပဲတရားနာပရိသတ်ရေငွေကုန်ကြေးကြခံဘလောက်ပြုစုပြုစုအဲ့ဒီသာသမီကကိုယ်တိုင်ကြိုးစားလူစိတ်မရှိရင်တရားနာပရိသတ်ရေတော်ပါမလားတော်ပ
တက်လိုက်တာဘုရားတကာကြီးတွေအကြောင်းတကာကြီးတွေဒါပေမဲ့သားတွေသမီးတွေကလမ်းဘေးမှာပေါက်လို့ပဲသာမူယူရန်ကားပြီးတော့ဘုရားတကာကျောင်းမကြီးတွေတရားနာပရိသတ်ကြီးရဲစခန်းကမပြန်ရတာခဏခဏပဲဒီကနေ့ခေတ်ဒါမျိုးတွေမရှိဘူးလားမရှိပါဘူးဗျာ။ဩတော်တော်ကောင်းတို့မိဘတို့ကောင်းလို့ကောင်းတာလားကိုကိုတိုင်းကောင်းမှကောင်းတာလားကောင်းမှကောင်းတာပါဗျာ။ကိုကိုတိုင်းသားလျင်အာကိုရာကိုကိုတိုင်းသားလျင်ဘာလို့ရာအဲ့တော့မိဘလက်ထက်တုန်းကကောင်းလိုက်တာသားသမီးတွေလက်ထက်ကြပြက်စီးသွားတယ်ပြက်စီးမှာပေါ့မိဘဘလောက်ကောင်းအောင်လုပ်ခဲလုပ်ခဲသူကိုယ်တိုင်မကောင်းရင်ကောင်းနိုင်မလားကောင်းနိုင်ပါဘူးဗျာဒါကြောင့်လောကကြီးငြိမ်းချမ်းသာယာပြည့်စုံကြွယ်ဝချမ်းသာသောဘဝဒါနသီလဘာဝနာပေါင်းစုကောင်းမှုတွေကိုအပါတရားပြုပြီးတော့ငြိမ်းချမ်းတဲ့ဘဝတွေကိုရခြင်းရင်ဘသူကိုအားကိုးရမယ်ကိုကိုတိုင်းအားကိုကိုကိုတိုင်းအလုတ်လို့ကိုကိုကိုတီဆောက်ကိုကိုကိုထိမ့်သိမ့်ဒါမှဘဝရင်းငိမ့်မာမှန်ရလားဟဲ့ဘုရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဘုရားရှင်ကိုတော်မြတ်ကြီးကဘသူကိုအားကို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 အားကိုဘသူအားကိုရမယ်အဲ့တော့ခဏခဏလည်းပြောပါတယ်တရားနာပရိသတ်ကြီးမကြာလည်းပြောပါတယ်မကြသေးခင်ကပဲဒီနေရာမှာဒီပြည့်သက်တွေကိုပြောခဲ့ပါသေးတယ်အဇာတသက်အဖေကိုသတ်တော့အဇာတသက်ကိုအပြစ်မြင်တဲ့လူရှိလားအဇာတသက်ကိုအပြစ်မြင်တဲ့လူရှိလားအဇာတသက်ရဲ့အကြောင်းကိုတရားနာပရိသတ်ကြီးပြန်ပြောင်းပြီးတော့ပြောရင်အဇာတသက်ဆိုတဲ့ကောင်လူဆိုးပဲလို့ပြောတာလားဒေဝရတ်နဲ့ပေါင်းလို့လို့ပြောတာလားဘသူကိုအပြစ်တင်အဇာတသက်ကိုအပြစ်မမြင်ဘူးဒေဝရက်ကိုအပြစ်တင်တာဒေဝရက်ကိုအပြစ်တင်တာမင်းတို့အဇာတသက်မတွေ့ဘူးလားဒေဝရက်နဲ့ပေါင်းလို့အဖေကိုတောင်ပြန်တတ်တာဒေဝရက်လိုလူမျိုးတွေနဲ့မင်းတို့များများပေါင်းများများပေါင်းပေါ့ဆိုဒီကနေ့အဇာတသက်ကိုပမာပြပြီးသားသမီးတွေကိုဆုံးမဒေဝရက်ကိုလူသိုးကြီးဖြစ်အောင်လုပ်နေတာမရှိဘူးလား
อมยามีเวบดูอเป็ดเตอซาตะตะอภัยโกตัฐาบดูจองโลเปียวอปองอะเตมาโลเตเทวดะจองเปียวบามาโลอมยามีมาโลอซาตะตะอภัยโกตัฐาบามาโลอมยามีมาโลอะบองเตมาโลบองเตมาโลโลเปียวมะนี่อูล่ะ อาซาตะตะอภัยโกตัฐาเทวดะหลุหลุမျိုးเนี่ยปองยาโลอาซาตะตะอภัยโกเปลี่ยนตัดပြီးတော့ငရဲကြတယ်เทวดะရောသေးတော့ဘလို့သေးတော့เทวดะသေးတော့ရောဘလို့သေးရတော့မြေမျိုးပြီးတော့သေးရတယ်မြေမမျိုးခင်လည်းပဲကုလို့မရတဲ့ယောဂဝေဒနာတွေဆွဲခန္ဓာကိုယ်တစ်ခုလုံးအပူတွေလောင်အိုသူတော်ကောင်းတို့တကူလုံးကသွေးတွေပွက်ပွက်အံ ယောဂဝေဒနာတွေပြင်းထန်စွာခံစားပြီးတော့မှမြေမျိုးလို့တေးရတဲ့ဘဝကဘာတူလဲဟေဒေဝတာဘလို့တေးရလဲမြေမျိုးတေးရတယ်ဘာလို့တေးရလဲမြေမျိုးတေးရတယ်မြေမျိုးပြီးတော့တေးရတယ်မြေမမျိုးခင်မှာဒေဝတာဆိုတဲ့အဲ့ဒီယဟန်ဆိုကတန်ဃာတွေအရှင်းရှင်းစိတ်ဝမ်းကွဲအောင်လုပ်တယ်ဘာလုပ်တယ်လဲဟေ ပြောသားဟိတ်တန်နာပရိသတ်ရေလောကကြီးကုစားလို့မရတဲ့အပြစ်တွေထဲမှာဒါအပါဝင်ပဲဗျကုစားလို့မရတဲ့အပြစ်တွေထဲမှာတန်ခဗေဒကကံတဲ့တန်ဃာတွေရှင်းရှင်းစိတ်ဝမ်းကွဲအောင်လုပ်တာပြောပါလုပ်တာရှင်ဖရာဘယ်သူကတော့ဘယ်လိုဖရာရှင်ဖရာဘယ်သူကတော့ဘယ်လိုဖရာဘယ်သူကတော့ရှင်ဖရာကြောင်းဘယ်လိုပြောနေတာဖရာဘယ်နေရာမှာတော့ဘယ်သူကဘယ်လိုပါဖရာစသည်အားဖြင့် ဒကာဒကမတွေဖုန်ကြီးရှင်ရှင်ရန်တိုက်ပေးတာမရှိဘူးလားဟုတ်လားအမလီမရှိဘူးလားလို့မေးတာရှိပါတယ်ဖရာတဲ့အားရစရာကြီးတကယ်ရှိတာလားဟောဗျာမရှိဘူးအောင်းမေးတာအားရပါရပဲရှိပါတယ်ဖရာတဲ့မရှိဘူးအောင်းမေးတာအားရပါရကြားတာအမလီရှိပါတယ်ဖရာတဲ့ဩတူတော်ကောင်တို့တန်ငါဘေဒကကံတန်ငါရှင်းရှင်းစိတ်ဝမ်းကွဲအောင်လုပ်ရင် အဲ့ဒီအကုသိုလ်ကံကြီးကိုဘာနဲ့ပြုတ်ပြူဘာနဲ့ကုကုရသေးလားမရတော့ဘူးရွှေရင်ငွေတွေအကုန်လူရတနာစည်းစိမ်တွေအကုန်လူခန္ဓာကိုယ်တစ်ခုလုံးလူဘဝတွေအကုန်လုံးပုံပြီးတော့လူအင်္ဂါရှိလက်ဖြတ်ပြီးတော့လူသားတွေမရတွေအကုန်လူဘာတွေဘလောက်လူလူတန်ခါရှင်းရှင်းစိတ်ဝမ်းကွဲအောင်လုံးမရင်အဲ့ဒီအကုသိုလ်ကံကိုဘာနဲ့မှကုစားလို့မရနားလဲမလား မပြောမိစေနဲ့နော်ကိုပြောလိုက်တဲ့စကားလေးတခွန်ကိုကတော့အမှတ်မထင်ပြောလိုက်တာပဲရှင်ဘုရားဘသူကတော့ဘလို့ဖျားဆိုတခါတည်းအဲ့ဒီဒကမပြောလိုက်တဲ့စကားအဲ့ဒီဒကပြောလိုက်တဲ့စကားအဲ့ဒီသီလရှင်ပြောလိုက်တဲ့စကားအဲ့ဒီဘုန်းကြီးပြောလိုက်တဲ့စကားစိတ်ထဲဆွဲပြီးတော့တပါးနဲ့တပါးမခေါ်နိုင်ဖြစ်ကြမပြောနိုင်ဖြစ်ကြစိတ်ဝမ်းတွေကွဲကြတန်ငါရှင်းရှင်းစိတ်ဝမ်းကွဲအောင်လုပ်တဲ့အပ
ဒီလိုတော့ဘဝတွေဆိုးရတာနံပါတ်1ကဘာကံနားလည်မလားဟေ Dewata bawah di soya ada nombor tiga bahagian tangga berdegakan tangga di sini sewang kau on dewata lokai lo miemura, cina. Dewata miemura tangga di kau sewang kau on lo lo pelajaran korang macam itu tapi ajaran jualan tu korang lepas pelajaran korang macam itu dia yang jansi le nampak pelajaran korang macam itu si mama tuji de on dewata malu pula. Aku tu kan miasa arega, odurong aku kan namu, tangga kue on lo de, pelajaran korang macam itu dah yaya on lo de, kan bernamu, namu ga. Tangga ten kue on lo de, nau demi uga pelajaran korang macam itu dah yaya on lo de, bernamu. Diwara eri namu jauh bahasa da, miamura bahasa dalehe.
เทวดาที่ตั้งอาริกสิวังกวยองลูกเดพยาเชิงกุโรมยจีกุนาเดียทันยายาองลูกเดชิมามาดุยดินดีองลูกเฮเดอากุโดกันโซรียองเทวดามีมิวอเปงเงยมาจับบวาโซรียาตัวรอบดูลันยูทูปโยมเลเทวดาปองนากาบดูเนปองเทวดาเยสยากาบดูบดูโยมเล อาจารย์ท่านอภัยกูตั้งนี่รออาจารย์ท่านอภัยกูตั้งดอเทวดาเจ้าเทวดามีมิวรอเทวดาตั้งอาเดินกวยองลูกดอประตูหลังยูทูปโยมเลยดูโยมเลยดูโยมเลยเทวดาเดี๋ยวว่าสักครู่อภัยเนี่ยเนี่ยองประตูก็สูงมาเมื่อสวาบยาเชิงกุโรมยจีก็สูงมาพยายามลองดอลูบวารุงาอยู่เกียร์ ตัวแกยาเร่ไม่มาดีเดี๋ยวอะไรเนี่ยนั่นมาเย็นแต่ไม่ยอมผ่านดอเลยผ่านดอเลยเดี๋ยวเรื่องนี้ไม่สบายผ่านดอเลยที่ได้เย็นเสียชีวมละป้องอันเดนที่ได้เย็นน่ะชีวมละงั้นนั่นมาถ้าเกิดบีโร่ตาดนาวงยาวดว่าเร่ตาดนามาเย็นยังยังตีอะไรสิโลเนี่ยมางาเล็บงั้นยอมผ่านเอาไล่บีโร่ยังหัวดอเมสุไล่บีโร่เดี๋ยวเรื่องพยานเอาไล่ตัวยังหัว พยาเชิงกุโรมยจีกุเสียเตรียมบีโรท่าตัดตัดลงป้องแกยาระกัดเดชาลุเนปังวาระลาพยานเนปังวาระลาปุดูเนปังวาระโอตุรกงโนเทวระตัดตัดลงปุดูเนปังวาระพยานเนปังนาปุดูเนปังนากองละเทวระกองละ อ่ะบางอันเนี่ยมะก้องไหนนะมะก้องว่าเงี้ยอ่ะบางอันเนี่ยก้องไหนนะก้องว่าเงี้ยเดี๋ยวเรื่องก้องมาละพยานเนี่ยดูนี่ละพาลูกมะก้องโน่เก๋ก้องละปุ๊ดูเนี่ยบางนี่ละโน่พยานเนี่ยดูเลยพยานเนี่ยบางว่าเลยเดี๋ยวเรื่องดูโรงมาเพียบผู้ตัวเปล่าละอาจารย์ท่านอภัยกูตัดท่าเดี๋ยวเรื่องจังเดี๋ยวเรื่องจังรู้แล้วยูเรื่องทูบีรบย้อนเนี่ยเดี๋ยวเรื่องมีมิวละ พยายามลูกพิมพ์มาด่าเดียมาบ่นั่นเป็นมีอังกฤษเช่นล่ะโอ้ตัวเราคนนี้พยายามเชิงกูเราไม่จีก้าเอร่ากูประมาณพิมพ์อัดดาตนามาปนีดีเลยมะก้องเนี่ยเสกเลยเด็กขันสีเนี่ยมะก้องเนี่ยลูเนี่ยดูเราโกโก้เลยปูบีเราไม่ก้องตัวเลย กูยังสิเทมาบลาวเบมะก้องเนี่ยสิคลีพี่ตรงนี้พี่ตรงนี้กูยังสิเทมามะก้องเนี่ยสิดีมีอาจีสิเนี่ยตัวเราเนี่ยบลาวปองปองโอตัวเราเนี่ยตัวเราพี่บ้ามาละตรงมีโลกาดันดาราเลยมาจินเลยกันในทางยากงโนเสด็จเสด็จมีรู้อัตตาตมาบันนี่ดีเลยที่วันนี้อาพยานเนี่ยปองยาดอเลยเวตัวเราไม่พี่ เจ้าเองก็อัตตาตมาบันนี่ดีเดวระดีตุโกตุมาเทนเต็งนั่นลูกงาพยากูจีเวอากูเรตุโกรันยารออากูอยากพี่เอาเมลูตุโกรันอากูอยากพี่เอาเมลูโลเดวระบอกว่าโสดวาระตุมีอาจีอากูนี่ลูกไม่อยากบูเดตัวเปล่าล่ะตุมีอาจีอากูนี่ลูกไม่อยากบูเดวระบอกว่าเรื่องโสดวาระ งาพยานเนี่ยป้องว่าตัวเลยเว้ยเดี๋ยวเดี๋ยวบอกว่าสู้ตัวอะไรกันตัวกูเรียนอากูไทยเอามาเล่าโลตัวกูเรียนบาปีเอามาเล่าโลอาณาตมาบันนี่ดีงาพยานเนี่ยดูตัวเลยเว้ยเดี๋ยวเดี๋ยวตัวเราไม่พี่เจ้าอ่ะตัวภาษาตัวละตัวเสียตัวการตัวมากูตัวกูเรียนมาเทนเต็งไหนเดี๋ยวเดี๋ยวลูลูเรียนโลกอี้มีอะไรสิเลย ตัวเราเนี่ยเปล่าด้วยเปล่าสมาสมากูกายกันวสิกันมโนกันกูมาเทนได้ไหนพยานเนี่ยด้วยระดับเดียวเดินลูกของพี่มาตัวบุเช่นล่ะโอ้ตัวเราเนี่ยประตูดีตาอากูยามิมิกูเรนดีตาอากูยางาพยาเชิงกูเราไม่จีก้าถ้าเราไม่เรียนลูกพี่เมย์ถ้าเราไม่เรียนลูกพี่เมย์ยาวอง ทีหลังกูอยากเอาตัวสบิโรหลังยงพี่เมย์เพราะว่ากังกูเตะบิโรรอปูบิโรยามาลางาพยากระหลังยงยงเมย์ยามากูกูเรียนอากูบิโรตัวงาพยากระพี่สาวยงเมย์ยามากูกูเรียนอากูบิโรตัวงาพยากระหลังพี่ตัดแต่เป็นสีปูบิโรประตูกูมาแต่พักกันอยากเอามาบูนัยกูกูเรียนด้านเลยอากูยาแต่พอเปล่าล่ะกูกูเรียนดีด้านเลยบาลูยา อาจารย์ตัดแต่ที่วันนี้ป้องยาเรื่องเช่นนู้นก็
Apezora loga ima o alonde ya jesu miya wala lo dugo rain dire. Ero diana brida senaji azada dagali diurane iyan baunala pemidarane iyan baunala. Pedune iyan baun. Pemidara du pemola. Ayue yola roma sa gurna se nase joga ma diana brida azada dane diurane duire mola. Di nase yola di pedune baunara ro. Tama apeila toda ba apeila. ตอดาบันอภัยนามาตะตะลงณีลาราตุรโกงมะภิเทวรัตน์เนี่ยตะแยลีป้องไล่ต่อมาเทวรัตน์จองลูซูဖြစ်သွားတယ်လို့ပြောနေတာတရားနာပရိသတ်စဉ်းစားပြောပေါ့ရှင်းလားအပေါင်းသင်းကြောင့်ကဲကောင်းရမယ်ဆိုရင်ဩသူရောကောင်းတို့ဗိမိတာရာမင်းကြီးเนี่ยတတ်တတ်လုံးပေါင်းလာခဲ့တာနှစ်ပေါင်းများစွာပေါင်းလာခဲ့တာကောင်းပါလားเทวรัตน์เนี่ยကြတော့ဆက်ရှင်းတွေ့ဆက်ရှင်းဆိုးသွားတယ်ဗိမိတာရာเนี่ยကြတော့တတ်တတ်လုံးပေါင်းလ
อัตตาตมะปณิฏฐิโกยเนื้อลงแท้ขันธ์ก็ไม่ก้าวหน้ากูโกไรไม่ส่องช่องနိုင်นางาอภิงาซုံးมาได้สกาฤกางาบอกว่าญีเอเจ้าตายาเจ้าชันตาเจ้านี่ว่าล่ะลูกกูโกไรตีแต่เนี่ยไม่ရှိยินโอตุรโกงโนบวชมาไม่ชันตาနိုင်ဘူးอี้อี้ซုံးกากูโกไรญานชีโบโลเด้กูโกไรปัญญาชีโบโลเด้ไม่เหรอกูโกไรบาชีโบโล โซไลมิมิองศาโทปัญญามปาวากะไม่เล่มีมิมิองศาโทปัญญามปาวากะโซเล่มีมิมิองศาโทปัญญามปาวากะโซเล่มี อัตตาตมะปณิฏฐิโลกะยิมามิมิโกไรโกไบญานเนี่ยตีနိုင်ကိုကိုကိုထိမ့်သိမ်စောင်းရှောက်နိုင်ရမယ်ကိုဘဝကိုကောင်းစွာထိမ့်သိမ်စောင်းရှောက်တတ်တဲ့ပညာမရှိအတ္တတမ္မာပဏိဋိမဖြစ်ရင်တဲ့အဖေဗမိသာရသောတာပန်အဖေသူတော်ကောင်းကြီးနဲ့ပေါင်းရတော်လဲပဲဒီအဖေကိုပြန်တက်လောက်အောင်မိုက်သွားတာကဩသူတော်ကောင်းတို့ကိုမာကိုကိုတိုင်းတိတတ်တဲ့ကိုကိုတိုင်းအားကိုရတဲ့ညံမပါလို့အဇာတသက်မိုက်တာ တော့ပေါက်လာဒီဝရကအဖေပြန်တက်ခိုင်းနေပြီလေတကယ်လို့စဉ်းစားညံလေးသာရှိနေအဖေအိုပြီ80ရှစ်ရွယ်တောင်ရောက်နေပြီငါအဖေ60ကျော်လို့80တွင်းရောက်နေပြီဒီအဖေမကြခင်သေတော့မှာပဲတားဆိုလို့လဲငါတယောက်တည်းရှိတာဒီကနေ့ဘာတက်စရာလိုလဲကွာဒီအဖေတေငါတယောက်တည်းဘယင်ဖြစ်မှာပဲလို့များတွေးခေါ်တတ်တဲ့ညံမျိုးလေးများအဇာတသက်နည်းနည်းရှိရင်တရားနာပရိသတ်ကြီးဒီအဖေတက်ဖြစ်ပါမလား ဟာဒီဟန်ကြီးဘလို့ပြောတာပါလေလောကကြီးတလောက်တန်ဖိုးရှိတဲ့အဖေကိုငါလာတတ်ခိုင်းနေတယ်ဟာယဟန်ဆိုပဲလို့သူကိုယ်တိုင်တိတတ်တဲ့ဉာဏ်ရှိရင်ဒေဝရအကျဉာဏ်ကိုလက်ခံမလားသူကိုယ်တိုင်ကလည်းလောဘတွေမြမာနတွေမြအတ္တတွေမြစွာလောဘဒေါသမောဟမြစွာနဲ့သူ့နှလုံးသားထဲမှာပါတဲ့ပညာကိုလောဘဒေါသမောဟကိလေသာတဏှာယာကတွေကဖုံးထားတော့ဘာမှမမြင် မိုက်သွားတာကဒေဝရကြောင့်မဟုတ်သူကိုယ်တိုင်ညံမရှိလို့ရှင်းလားသူကိုယ်တိုင်ဘာမရှိလို့သူကိုယ်တိုင်ညံမရှိလို့မိုက်သွားတာဒေဝရဘုရားနဲ့ပေါင်းရတာပဲဒေဝစကုအဘိညာဉ်လည်းရလာရောဟာငါကောင်းငယ်ကြီးမြင်နိုင်တယ်မြည်တယ်လဲမြင်နိုင်တယ်ကြိုက်တဲ့နေရာငါကြည့်လို့ရတယ်ငါဘုရားဖြစ်တဲ့နာတခါတည်းငါညီမလည်းပေးထားရသေးတယ်ဒီကောင်ကဘုရားတက်ပြီးတော့လုံနေတာသူ့ရာသူငါလူမယ်ဟာ พญานาคมาตะตะลงป้องตึ้นပြီးတော့နေထိုင်ဘုရားရှင်ကိုတော့မျက်ကြီးကအဆုံးမတွေကိုခံယူနေတဲ့တပည့်ယဟန်တပါးကအိုသူတော်ကောင်းတို့စိတ်ထားတွေဖောက်ပြန်လာတာကဘုရားအဆုံးမဟုတ်ရဲ့လားဘုရားတလောက်ကောင်းအောင်ဆုံးမနေတာကိုအဲ့ဒီအဆုံးမတွေကိုမခံယူဘဲနဲ့ရှုပ်ရှဲတယ်ဖိနှိပ်တယ်အမျိုးမျိုးပြောတယ်ဆိုတဲ့ဟာအမျိုးချင်းအတူတူပဲဇက်ချင်းအတူတူပဲဒါကိုဖိနှိပ်ရကောင်းလားပြောဆိုရကောင်းလားဆိုဘု
อัตตาตมะปณิติงาเปียวโลมะเต็นมาล่ะงาต้วยโลมะเต็นมาล่ะงาอ้วยริงามาณีวาล่ะพระญาณศีลโกรอเมจีโกงามะเป็ดมาเต็นมาล่ะงาอลุฏติมาณีบีอ้วยริงามาณีบีอเปียวริงามาณีวาบีลาโลตุโกโกถิ้นติ่งส่องๆไหนเนี่ยญาณมะชีอศีลตารีพุทธรากะบะโลซ้อมมาซ้อมมาญาณมะชีรอนามะเวนอศีลมาหมอกกะลันมะเทเมจีกะบะโลซ้อมมาซ้อมมาญาณมะชีรอนามะเวนญาณมะชีเย
So lai saya mi ba. So so ma le. Nyama shi ga nama wen. Saya mi ba. So so ma le. Nyama shi ga nama wen. Saya mi ba. So so ma le. Nyama shi ga nama wen. Takau soji saya mi ba so so ma le nyama shi ga nama wen mi ba re saya sama re ga so ma do le be nyama shi ye ba ma wen mu re ko ma ba re nyan ko ma ba re pinya ko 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 rai a ko ya ma phaya shin ko ro myat ji nyan do ba law ji ji ai ri nyan do ji ga do ko lan nyon pya lo be ya me ai ri nyan ji ne do ko te twa lo ma ya ko nyan le shi ma a ko ya ma tabo paw la he phaya shin ko ro myat ji ga nga shi de nyan ni ne min lo ko lan nyon pya lo be ya ma ba de ai ri nyan do ji ne min lo ko nibban ya aw nga te twa lo ro ma ya bu nga nyan le ko a she pyu min lo ko dai le nyan pinya shi ma phit ma phaya pyo ma twa u la devara nyan ma shi do phaya ko yan tu lo ma thin mu la devara nyan ma shi do phaya song ma dai yan tu yi lo twei ma ni u la devara nyan ma shi do yahan ni a shin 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 ma moggalan shin da ri buddha shin ma ga taba ma the yi de ga song ma ra ko nyan ma shi de devara ga saya lout de lo ma thin mu la ta tami de nyan ma shi do ba nyan ma shi do a me ya le kwa khana khana pwa si pwa si lout da ပြောလားအမေလည်းခဏခဏပေါ်စီပေါ်စီလောက်တာငါကောင်းစေခြင်းလို့ပြောတာပါလားဆိုတော့ညံသူတို့မှမရှိတော့အမေပြောသမျှရန်သူကြီးလို့ထင်တယ်သူမွေးထားတာသူကြွေးထားတာမို့လို့အမေတို့အဖေတို့ကငါတို့ကိုအလကပြောနေတယ်လို့ထင်တယ်လင်မယားရှင်းရှင်းမိမမင်းလို့တာတော့မဟုတ်တော့ဘူးမင်းသွားတာတော့မှန်တော့ဘူးယောက်ျားရှင်းလို့တာတော့မားနေပြီရှင်းပြောတာတော့လွဲနေပြီလို့သိတဲ့လူကပြောဆိုဆုံးမလာတဲ့အခါမှာညံရှိတဲ့လူကတော့မိသားစုကြီးပွားရှမ်းသာဖို့ပြင်ဆင်ပေးတယ်ငါမှားနေတာတွေကိုမှန်အောင်လုပ်ပေးတယ်လို့သိတယ်ညံမရှိတဲ့လူကသူရှာကျွေးရတယ်ဆိုပြီးတော့ဒီယောက်ျားငါလာပြီးတော့ဆရာကြီးလှုပ်တာညံရှိသူတယ်မရှိသူတွေးတဲ့နေရာကွာသွားတယ်သိတဲ့နေရာကွာသွားတယ်မှန်ရဲ့လားကိုကိုတိုင်းညံရှိတော့ဟာမှန်တာပေါ့ကြည်ပါဦးငါတလူပြောတာကြည်ပါဦးငါယောက်ျားဆုံးမပေးလို့ပေါ့ငါမိန်းမဆုံးမပေးလို့ပေါ့ငါအဖေအမေတို့ဆုံးမပေးလို့ပေါ့ဆရာတော်တန်ဃာတော်တွေဆုံးမပေးလို့ပေါ့ငါတော့လမ်းမကြီးကိုရောက်နေပြီလမ်းမကြီးကိုရောက်နေပြီလို့ညံရှိသူတွေကပြင်သွားတယ်ညံမရှိသူတွေကကြတော့ရန်သူတွေလို့ထင်တယ်ညံမရှိသူတွေကဘာလို့ထင်ညံရှိသူတွေကကြတော့အမားတွေကိုပြင်မသွားနိုင်ဘူးလားဒီဝရကအမှားတွေကိုပြင်မသွားနိုင်တဲ့အတွက်ကြောင့်ဖះကိုယံသူလို့ထင်ယဟန္တာရှင်သူမြတ်ကြီးတွေကိုယံသူလို့ထင်လို့ငရဲတိအောင်သွားတာကသူ့မှာအားကိုရတဲ့ညံမပါလို့ဆုံးမလာတာတွေကိုယံသူလို့ထင်လို့သူ့ဘဝဆိုးသွားတာမှန်ရဲ့လားမှန်ရဲ့လားဩသူတော်ကောင်းတို့လောကကြီးဆုံးမတာတွေကိုဆုံးမလို့မြင်တတ်မှာကိုယ်ပေါ်စေတနာထားတာကိုစေတနာလို့မြင်တတ်မှမြင်ဖို့ဆိုတာကလည်းညံရှိဖို့လိုတယ်ညံမရှိမှတော့တလောကလုံးယံသူတွေကြီးပဲညံမရှိတလောကလုံးဘာတွေကြီးပဲပြောပြောပြမီဆိုဆိုမီရိုက်ရိုက်ပြမီအိုးအမျိုးမျိုးသောအကြောင်းတရားတွေနဲ့ကောင်းစေခြင်းလို့ဆုံးမတာကိုနှလုံးသားထဲမှာမမြင်ယံသူတွေလို့ထင်နေကြတာကဘဝပျက်စီးဖို့အကြောင်းတရားသူ့မှာအားကိုးစရာညံမပါရင်သူ့ပတ်ဝန်းကျင်ကလူတွေဘလောက်ညံရှိရှိသူလူကောင်းမဖြစ်နိုင်သဘောပေါက်လားလောကကြီးဘသူသည်သာအားကိုးရာဘသူသည်သာအားကိုးရာမိမိဒီသာအာကိုရာဖယားရှင်ကိုရောမြတ်ကြီးဒုက္ကရစရိယာအကျင့်ကိုကျင့်နေစေကာလာတောထွက်လာတယ်လေအဲ့တော့တောထွက်လာတဲ့ချိန်တရားနာပရိသတ်အလုံးသိပြီးသားဇာတ်ကြောင်းလေးနည်းနည်းပြန်ပြောယသိတွေတွေ့တယ်ဘာနဲ့ပါလဲဘာယသိနဲ့ဘာယသိအာလာရနဲ့ဥဒကယသိနှစ်ပါးမတွေ့ဘူးလားယသိနှစ်ပါးမတွေ့ဘူးလားအဲ့တော့အဲ့ဒီယသိတွေမှာဩဒီယသိကြီးတွေဒီကနေ့အတော်နာမည်ကြီးတာပဲဒီယသိနှစ်ပါးစီမှာငါဝင်ပြီးတော့တပည့်ခံအောင်မှာပဲဆိုပြီးတော့ဖခင်အဲ့ဒီယသိနှစ်ပါးစီမှာဝင်ပြီးတော့တပည့်မခံဘူးလားယသိနှစ်ပါးစီဝင်တပည့်မခံဘူးလား
Eri yadai re ne bau miya zwa jen ya re a jen nego Phaya along doga khanna li dhe ma kuang chen lai Jen bhi re nao ma di a jen nega bawa dandara Dekhe shanna zi nai ne nyengyan zi nai ne O na de re re lun nai ne a jen gao ni a jen ma ni Maho phu lo phaya shen kodo miya ji di ma toa ula Atta ta ma bani di Yo ba le อัตตะตัมมาปณิฏิตามะชิยังโกบายญัญตามะชิยังอะยินน้องก็ดะโลซันမျိုးတွေမတိဒလုံးညံမျိုးတွေငါမာမရှိငါဆရာတွေပြလို့တိတာငါညံနေရပြီဇံနေရပြီဆိုပြီးတော့တို့ဆိုရင်ဒလောင်းနေတယ်ဘာလို့နေရမလို့ကျင်းနေရမှာပေါ့တို့ဆိုဘာလို့နေရမလဲကဲအဲ့ဒီယသေကြီးတွေအဲ့လောက်နဲ့တို့ကျင်းနေရတာမဟုတ်လားဖျားရှင်ကိုတော့မြတ်ကြီးကညံရှိတော့ ตุโกไรอาโกยาได้ญานสิรอดีซันดีญานนี่ก็รอบวชมาอาโกยาบ่ฮู้ได้บุดีสยาริก็เลยอาโกยาบ่ฮู้ได้บุถ้าพี่รอชาอุ้มเบะเดี๋ยวเนี่ยจีนัดโลไม่ยะตุโกตูอัตตะตัมมาปณิฏิญานก้องสวาเนี่ยส่องฉอกทิ้งๆตัวรออ๋อดีลูกนี่ส่นพี่รอชิ่ษะตวาโลพะยาผิดตําบ่ล่ะครับพะยาเดี๋ยวเนี่ยจีนัดนี่ยังเตียนาปริตัยยังญานตาไม่ရှိแกยังเดี๋ยวเนี่ยจีนัดนี่ยังตุโกไรณะลงตาเเละมาอาโกยาได้ญานไม่ရှိ ยะเตยเสียริยะญานโกเวอาโกเนยะยินตูเอหลောင်เนเวจีนะตวายะมาปอตบ่ป่าวล่ะครับครับนาแลมะล่ะครับครับพะยาရှင်โกรอเมจีกาตูโกบายญานเนี่ยติเกลุพะยาผิดเดมะล่ะครับครับရှင်มามอกกะลันเนี่ยရှင်ตาดิพุทธราอุปเตตตาเนี่ยโกลิตาโซเรอะหลောင်ดอบวะรงอ่ะเสียชาเดมะล่ะ อาลองซะจองตีบีดาปวยจิยินเนี่ยเมนทมิจิเดเมนทมิก็บะลောက်กะกะบะลောက်ปิ้งๆอ๋อนิดเตียอตวินเตชะยะเมลูชิงๆเมียเบ้เนจองถ่ายจิเนียมาเลยกวาแกโดตังเงินเนี่ยวเสียชาจะซุมะเตียลั้นโกยะอ๋องชาเมซุเสียอาชาถั่วเดมอล่ะบะดุเนซะตุ่ยดาโรบะดุเนตุ่ยดาโรอะศีอัตตะสีโลเปียวมาบ่ตะกะรันตุ่ยดาอะศีอัตตะสีเนี่ยตุ่ยดาบ่ฮู้ปิ้งซีเสียจิเนี่ยยินตุ่ยดาเล ဘုဒ္ဓနဲ့အရင်တွေ့မိစ္ဆာဒိဋ္ဌိအယူတွေကိုကျင့်နေတဲ့မိစ္ဆာဒိဋ္ဌိမှားမှားရင်းအတိတွေကိုသိနေတဲ့သင်္သီးဆရာကြီးနဲ့အရင်တွေ့တယ်မဟုတ်လားအဲ့ဒီဆရာကြီးတွေနဲ့တွေ့တော့အဲ့ဒီဆရာကြီးကသူ့ရဲ့မိစ္ဆာဒိဋ္ဌိအယူတွေကိုသင်ပေးတယ်လေပြောပြတယ်လေဆုံးမတယ်လေဒါပေမဲ့ဥပတိတ္တနဲ့ကောလိတာမှာသူတို့အားကိုရတဲ့ညံသူတို့မှာရှိတယ်ဟေ့ဒီဆရာကြီးလမ်းတော့မှားနေပြ
mohu, payane ayen duira mohu, jema mogalan lu, seya ma yine ayen duira, tengzi siya yine ayen duira. Tapi me eri siya yigo somatan nge ula. Hadi siya yini ma yiri be, di inga rong aru bawa agwa yara ni mohu, ngaru somai hatu, som thage raga, uduro gondu, abang aten kaunlu, som doara la, duru kubanyane dira la. Pane dira. Shendari Bodrana, Shemamogala, Lonely, Mati Nabaru, Misa Didi, Sia Yu, Ponya, Bolebe, Misa Didi Pila, Kubanyan Shideli, Turu Maduru Kuran, Akuyare Nyanshi, Turu Kokuran, Aku Yaro, Misa Didi, Sia Yine, Dui, Misa Didi, Tiarigo, Naya Dolebe, Misa Didi, Sia Yi, Pimaduaraga, Adna Nama Pani Di, Akuyare Nyan, Turu Ma Shilo. Tua Paula. พญาရှင်ก็တော့เมจิเตียรี่ကိုเจญญ์ญูตาอัธุษิณน้องก็ยะเตยยี้ฤเนี่ยตุ่ยเรหนีกรรมฐานนี่ยะเตยยี้ฤเป้เรหนีฤကိုอัธุษิณเตตีหนีฤကမမမာလာလို့ตีတာကအပေါင်းအသင်းနေကြောင့်ตีတာမဟုတ်သူ့ကိုယ်ပိုင်ညံတဲ့ตีလို့စွန့်နိုင်ခဲ့ပြီးဖျားဖြစ်တာတဘောပေါက်လားကဲအပေါင်းအသင်းကြောင့်သာဆိုကြရေဖြစ်ကြခြင်းဆိုဥပဒေတန်နဲ့ကောလီတာရှင်သာရိပုတ္တရာနဲ့ရှင်မောဂလံမထေရနှမတော်မိစ္ဆာတိတိဆရာကြ
nhau là Xin ạ ta dì nhà nè tì ra là tu nhà nè tu tì ra là Xí ra mà hê đô bà bà hòa đê ta hê đô ta thà gà đô Xin ạ ta dì mà thì bió ra gà ta cháu nè ta lâu nè
ရှင်သာတို့တဲ့ဖုရားရှင်ကိုတော့မြတ်ကြီးကဟောတယ်လောကကြီးဘယ်အရာမှအကြောင်းမဲ့ဖြစ်တာမဟုတ်ဘူးအကြောင်းရှိလို့အကျိုးဖြစ်တာရှင်အတ္တသီဒါလေးပဲဟောတာလေရှင်သာတိဗုဒ္ဓမထေရမြတ်ကိုရှင်အတ္တသီကဒါလေးပဲဟောတာမဟုတ်လားလောကကြီးအကြောင်းမဲ့ဖြစ်တာဘာမှမရှိဘူးတဲ့အကြောင်းရှိလို့အကျိုးဖြစ်တာလို့ပြောတာရှင်သာတိဗုဒ္ဓမထေရမြတ်အလောင်းလျာနှလုံးသားထဲဟာမှန်လိုက်တာကွာသူ့ညာနဲ့သ
ဖျားဆိုးတယ်လူတွေဘလောက်တွေကိုကောင်းနေရင်ဆိုးသလားဆိုးပါဗျာရှင်သာရိပုတ္တရာရှင်မောဂလန်ဆိုးသွားလားဆိုးပါဗျာသူတို့ကောင်းနေတာကိုဒေဝရကောင်းလားလားသူကိုယ်တိုင်ကဆိုးနေတာကိုဒါကြောင့်အိုသူတို့ကောင်းတို့လောကကြီးမှာဖျားရှင်ကိုတော့မြတ်ကြီးကဘဝတန်တရာတဲ့တကယ်အာကိုးစရာကကိုပိုင်ဉာဏ်ရှိမှအာကိုးရာကိုယ့်အတွက်လောကကြီးမှာအာကိုးစရာကတခြားအရာလားကိုယ်ကိုယ်တိုင်းပဲလား ဖရာဘလောက်ဆုံးမဆုံးမကိုကိုယ်တိုင်ဉာဏ်ရှိမှကောင်းပါဆရာတော်တန်ဃာတော်တွေကအပါတရားတရားဒေသနာတွေကိုဘလောက်ဟောကိုယ်ပိုင်ဉာဏ်ရှိမှကောင်းပါကိုယ်ပိုင်ဉာဏ်ရှိမှလိမ္မာမှာကိုယ်ပိုင်ဉာဏ်ရှိမှအတိတရားတွေတိုးမှာတဘောပေါက်လားဒါကြောင့်အိုးသူတော်ကောင်းတို့အဲ့ဒီမှာတို့ဘာယူရမလဲဆိုရင်ဘာကြည့်ရမလဲဆိုရင်ကိုယ်ပိုင်ဉာဏ်ဆိုတဲ့နေရာမှာဘလောက်တောင်အရေးကြီးတယ်လဲဆို ရှင်သာရိပုတ္တရာရှင်မောဂလန်အလောင်းလျာနှစ်ပါးမိစ္ဆာဒိဋ္ဌိဆရာကြီးစီမှာတပည့်ခံတင်ကြတယ်လေဒီကနေ့တော့ဆရာမှန်တွေ့ပြီဒါကြောင့်မို့လို့ကျွန်တော်တို့သွားပါရစီတော့လို့ဆရာကြီးစီမှာလာပြီးတော့ခွင့်မတောင်းဘူးလားခွင့်တောင်းတော့ဆရာကြီးကဗာပြောလဲဟေးမသွားပါနဲ့ဩကွာမင်းတို့လို့အားကိုးရတဲ့တပည့်တွေငါစီမရှိဘူးမင်းတို့ငါစီမှာပဲနေကြငါရှိတဲ့တပည့် 1000မင်းတို့တယောက်900ကြီးကြမကျေနိုင်ရင်လေရှိသမျှတပည့်တွေအကုန်လုံးယူငါအပေါ်မှာမင်းတို့ဆရာအဖြစ်ပဲနေမယ်ရှိသမျှတပည့်တွေအကုန်ယူငါတကာတကမအပေါင်းသင်းနေမင်းတို့အကုန်ယူပြီးတော့ငါနေရာဂိုင်းကျုပ်လို့မင်းတို့အုပ်ချုပ်ဆန်းကွာယာဒုတွေနဲ့မမျိုးဆွယ်ဘူးလားအာနာတွေနဲ့မမျိုးဆွယ်ဘူးလားစီစိန်နေနဲ့မမျိုးဆွယ်ဘူးလား အိုးသူတော်ကောင်းတို့မှားနေမှန်သိတော့ရှင်သာရိပုတ္တရာရှင်မောဂလန်အလောင်းလျာတို့ကယာဒူးတွေကိုမှတ်ထားလားအမှန်တရားကိုလိုရင်လားစီးစဉ်ဥစ္စာတွေကိုမမောတာလားအမှန်တရားကိုလိုရင်လားသဘောပေါက်လားမှားနေမှန်သိတော့ယာဒူးတွေဘလောက်ပေးပေးအာနာတွေဘလောက်ပေးပေးဘလောက်ပဲဘယ်ဆရာဘလို့ပဲပြောခဲ့ပြောခဲ့ဒီဆရာကမှားနေတယ်လို့သိတော့မှားနေတဲ့ဆရာကိုစွန့်ရဲတယ် မှားနေတဲ့ဆရာကိုစွန့်ရဲတယ်မှားနေတဲ့ဆရာကိုဘာလို့ရဲလဲအဲ့ဒီတတ္တိအရေးအကြီးဆုံးပဲနော်အိုးသူတော်ကောင်းတို့စွန့်ရဲတဲ့တတ္တိရှိဖို့လိုတယ်ပြောပါတတ္တိကိုကိုယ်ွယ်နေတဲ့ဆရာတော်တန်ကားတော့ကိုကိုယ်ွယ်နေတဲ့ဆရာသမားကိုပတ်ဝန်းကျင်ကိုအတိုင်းဝိုင်းကိုကိုယ်ွယ်ကိုအားထားနေရတဲ့လူတွေမှားနေပြီမှားနေပြီလို့သိရင်တန်ရုံးစင်တွေတွေ့တာမနေနဲ့ဘာပဲညာပဲလို့တွေးမနေနဲ့ကြွေ
ငါဘယ်လိုလေးတော့လှုပ်ပေးခဲ့တာဘယ်ဝါလေးတော့လှုပ်ပေးခဲ့တာဘယ်လိုပဲပညာပဲဆိုမှားနေမှန်သိရတဲ့နဲ့အဲ့ဒီအမှားကြီးနောက်ကလိုက်နေတော့တာပဲဟိုသူတော်ကောင်းတို့သဘောပေါက်သလားလောကကြီးမှာကောင်းနေရင်ဘာဖြစ်လို့ဖို့လိုတယ်လဲကောင်းခြင်းရင်ဘာလို့ဖို့လိုတယ်လဲစွန့်ရဲတဲ့တတ္တိရှိရမယ်ဆရာဆိုးနေရင်စွန့်လိုက်ဆမ်းမှာယာဒုတွေကိုမမတ်နဲ့အာနာတွေကိုမမတ်နဲ့စီးစိမ်တွေကိုမ
Eh, mana tu debat dia orang ayah juga kuat tu. Ha, korang mah mesra biasa itu aja. Ngaruh dulu debat ni juga macam ayam. Di mana ni lagi jauh kuat tu. Senarai bodoh tu, si mama orang tu. Eh, lu mian makanya. Tiada berita turu bawa kau naik malah. Turu bawa kau naik malah. Mana sekej usah kuat. Mino jadi dulu ni kuat, mino jadi dulu lo, ngah dekara kemari, bangun ni mino kongyu tu, siapa ni aziz, oh sari, jauh ni dekani dek, mino kongyu,
ဟေးမောက်ကလန်အလောင်းလျာတာရိပုတ္တရာအလောင်းလျာတို့တယောက်နဲ့တယောက်ဥပဒေတာနဲ့ကောလိတာတို့ဟေးကောလိတာကောဓမသီတော်ဒါမျိုးတွေရကြမှာရမှာဟုတ်တယ်ဟေးဥပဒေတာရဲ့ဒီမှာတော့ရေကန်တဲ့ညာတဲ့မဲငါတို့နေလိုက်ကြဆိုဟာဆိုအဲ့ဒီမှာရတဲ့အာနာစီစဉ်ဥစ္စာအချိန်အဝါတွေကိုမြန်မမောတွေ့တာခဲ့ရင်မစွန့်နိုင်ခဲ့ရင်သူတို့ဘဝချမ်းသာနိုင်မှာမလားစွန့်ရဲတဲ့တတ္တိရှိဖို့လဲလို့တယ် ဟာတတိရှိဖို့လို့ဩတ္တရောကောင်းတို့စွန့်ရဲတဲ့တတ္တိရှိဖို့ဆိုတာကရောညံရှိဖို့မလိုဘူးလားပါရှိဖို့လိုဆရာမနေရင်မေးပြီးတော့တွေ့တာမနေပါနဲ့မနေမှန်သိရင်ယာဓုအာနာစီစဉ်ဥစ္စာတွေကိုတွေ့တာပြီးတော့အမှန်မဟုတ်ပါနဲ့စွန့်ရဲတဲ့တတ္တိရှိအဲ့ဒီလိုစွန့်ရဲအောင်လဲပဲညံရှိဖို့လိုတယ်မစွန့်ရဲနာတာကညံမရှိလို့ညံမရှိသမျှတော့ဘဝတွေကပူနေရအောင်မယ်ဩတ္တရောကောင်းတို့တလောကလုံးငြိမ်းချမ်းအ
sun ye de tadi de ga sa ke ra tawa paw la ma ni yin ye ye sun ma shin da ri buddha shin ma mokkhala do ga pya de bya o du ro gaung do phaya shin ko ro myet ji ga yo hori yate yi na ba nga bo belo bae jwe mwe saung chaung saung chaung pyu su ba re ko bae tin pe tin pe tu ro ni de ga ma ni ba la lo ti do ai ri saya ma de ko ma sun kae u la sun kae lo phaya phit da bae sun kae lo ba phit da phaya phit da phaya ba law daw sun le ji le ma kaung ne saya de akon sun ne ta ma ya de akon sun ne si sin ou sa de ko akon sun ne da yang o du ro gaung do sun ye ma chan da ra ba law nai ma sun ye ma sun nai ma chan da ra ai ri lo sun nai bo so da ga nyan shi bo lo de pinya shi bo lo de atta tama pani di di tu byo ni da ma de di lo lou ni da ma ne di lou di ya ma kaung ne lo ti tat de nyan myo shi nai ma le be swon nai na saya hma ko ti ma a lo ma mo ko jwe ni yin a man tin da be ko bo kaung ni yin a man tin da be ko pe ni yin a man tin da be o ko ya du ana sin sin u sa shi man ni de he man go man ni do da be a da o tu ro kaung no loka yi ma ko bai nyan ma shi da bwa တခန္ဓာတစည်းစိမ်တဥ္ဇာလောက်ကိုသာကြည်ပြီးတော့ကိုပိုင်းညာမရှိရင်တော့ဘဝတန္တရာတဲ့ဒေဝဒတ်လိုပဲပူကြတော့မယ်ဘုသူလိုပူတော့မယ်အရှင်သာရိပုတ္တရာရှင်မောဂလမထေရကြီးတို့ဒီကိုပိုင်းညာနဲ့မှားတာမှန်သမျှကိုမလုပ်နိုင်ခဲ့လေစွန့်နိုင်ခဲ့တယ်ဖယားရှင်ကိုတော့မြတ်ကြီးကကိုပိုင်းညာနဲ့မှားတာမှန်သမျှကိုမလုပ်နိုင်ခဲ့လေစွန့်နိုင်ခဲ့တယ်မလုပ်နိုင်ခဲ့လေပါညာရှိလို့စွန့်နိုင်တာကိုပါညာရှိလို့စွန့်နိုင်တာအဲ့တော့တရားနာပရိသတ်မတွေးမိဘူးလားဖျားမို့လို့စွန့်နိုင်တာပါဖျားမတွေးမိဘူးလားအရှင်သာရိပုတ္တရာမထေရမို့လို့ယဟန္တာမထေရမြတ်ကြီးတွေမို့လို့စွန့်နိုင်တာပါဖျားဖျားမို့လို့စွန့်နိုင်တာပါဖျားတပည့်တော်တို့ကပုထုဇဉ်တွေပဲဘယ်စွန့်နိုင်မှာတော့ဖျားလို့မတွေးမိဘူးလားတပည့်တော်ပုထုဇဉ်တွေပဲဖျားဘယ်လို့နိုင်မှာပဲလို့မစင်စားမိဘူးလားတခါတလေစဉ်းစားမိတာပေါ့တွေးမိတာပေါ့တခုသောညာချမ်းလေးယဟန်နေစကားပြောကြတယ်ဘာကြောင့်ပြောသလဲဘု து ကြောင့်ပြောသလဲဆိုရှင်သာရိပုတ္တရာမထေရမြတ်ကြီးအပြောင်းပြောကြတာနောင်တော်သာရိပုတ္တရာမထေရမြတ်ကြီးဟေးတင်ညိုစရာသိကောင်းတာပဲဘာကြောင့်ပြောနေကြတာလဲဆိုရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့တီးခံနိုင်စွမ်းအားကိုပြောနေကြတာဘာစွမ်းအားရှင်သာရိပုတ္တရာမထေရမြတ်ကြီးသိသီးခံနိုင်တာပဲဘယ်နေရာမှာတော့ဘလို့သီးခံသွားတာဘယ်နေရာမှာဘသူကဘလို့ပြောပြောသီးခံသွားတာဘယ်နေရာမှာဘသူကဘလို့ရိုက်ရိုက်သီးခံသွားတာရိုက်ခံခဲ့ရတာလည်းရှိတယ်လေဆဲခံရတာလည်းရှိတယ်လေပြောခံရတာလည်းရှိတယ်လေအဲ့ဒါတွေအကုန်လုံးကိုဒေါသမထွက်ဘဲနဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးကဘာလို့သွားတာလဲသီးခံသွားတာသာရိပုတ္တရာဆိုတဲ့ကိုတော့သီးခံနိုင်တယ်လို့ပြောတယ်တကယ်ဟုတ်မဟုတ်သိရအောင်ကွာဆိုဆုံးခံသွားနေတဲ့အချိန်နောက်ကနေရင်လိုက်အုပ်တဲ့ကိုတော့ရှိတယ်ကျောကုန်းကနောက်ကလိုက်ထူးတဲ့ကိုတော်ရှိတယ်ဒီကိုတော်ကြီးသီးခံနိုင်တာတကယ်ဟုတ်မဟုတ်ဟာသိရအောင်ဟာဆိုလမ်းဘေးကနေပုန်းနေပြီးတော့ကွယ်သွားတော့မှကြော်သွားတော့မှနောက်ကနေလိုက်ပြီးကျောကုန်းကိုအာကုန်တခါတည်းလက်သီးတင်ထိုးဒါမျိုးတွေလည်းကြုံရတယ်ရှင်သာရိပုတ္တရာရဲ့နောက်လှည့်ကြည့်တယ်ဘာများပါလဲဩငါထိုးတာကိုဘာမြန်ပြုတ်ပြီးတူလန်းတူသွားဘာစွမ်းအား
เอราโกตันอันโดเนี่ยลัดตาตาลิมายะหันโนรีญีโรนองโนรีวันซูพี่รอสกาเปียวจ่าดาชินาริโบราโกโรเมจิยောက်ลาเดแฮญีโรนองโนรุบาริเปียวจ่าดาโนองโนยะดีขันไนซอนอารีเปียวดาพะยาเบลูเมียดีขันนงเบลูณะลงต้วนนงเอราตะบี้โรรุเปียวซะมาพะยาโซเอรี่มาชินาริโบราเมทิเมจิยะตูเบลูดีขันเนเบลูเปียวลายเยเบลูดีขันเนเบลูเซลายเยเบลูดีขันเนเบลูยายเยเบลูณะลงต้วนเนโซรามิวรีตะคูบี้ตะคูเปลี่ยนเปียวปะ เออไอ้เนี่ยตะคู่เลยเว้ยเตียนน่ะปริตัจฉิงาโอ้เซ้ได้หลู่ด้วยเองเนี่ยอ๋อดีลูกอ่ะเซ้อยู่มั้ยเซ้ดาเว้ยละตีเนี่ยโทรมาไม่หุดดากว่าสู้งาตีขันดาเว้ยเด้รวยมะล่ะเซ้ลาได้หลู่ด้วยเองบะโลณะลงต้วนเนี่ยเด้ตรงบะแซกก็เว้ยเซ้ดาบากว่าเล่นเนี่ยย้ายถามมาไม่หุดดาเว้ยบาตีไม่ขันနိုင်เสียชื่อตรงฮะสู้ตีขันเด้ถ้าซะอย่างเชิญเนี่ยโทรลายเองย่อ ตะหลอกอดุดุเนลาดาเนษิมะเป็ดอเมรันตุเนียดาจีซันเนี่ยปองลิงงาเซงะตะคามะมะทูดีนี่มาตะคาลิเว้ยทูบู้เดนอกแล้วเว้ยทูจิมาทูတော့มาบากว่าดีตะคาลောက်တော့ตีขันมาบาลุเลยตีขันเนี่ยเออตูต้วยบုံลิริต้วยบုံลิริเปียวปะတော့ปีเลยปีรอยะหันเนี่ยบาเปียวเด้แท้มาผิดနိုင်น่ะกว่างารู้ปุถุชนนี่บลุเลุไหลมาแลตูก็တော့ยะหันน่ะเว้ยเลุไหลน่ะบ่โดต้วยตะโลต้วยล่ะ ရှင်ဘုရားကယဟန္တာမထေမြတ်ကြီးပဲအကတာဝကကြီးပဲရှင်ဘုရားလုံနိုင်တာပေါ့တပည့်တော်တို့ကတာမန်ပုထုဇဉ်တွေဘလို့လုံမှာတော့စီဝါယင်းနဲ့ကြီးဝါယင်းနဲ့သာယသမီးယင်းနဲ့လောကီယာတွေလူတကာဓကမတွေကတပည့်တော်တို့တန်ဃာတော်တွေကဘလို့လုံသိခံမတော့ရှင်ဘုရားမဖြစ်နိုင်နေချောက်ပြောနေတာရှင်ဘုရားကယဟန္တာမလို့သိခံနိုင်တာအကတာဝကမလို့သိခံနိုင်တာတပည့်တော်တို့ဘလို့လုံသိခံနိုင်မလဲရှင်သာရိပုတ္တရာမထေမြတ်ကြီး
ဒီကနိုင်တယ်လို့ရှင်ဘုရားတို့ကထင်ကြတာတဲ့ယဟန္တာကြီးမို့လို့ဒီကနိုင်တယ်လို့ရှင်ဘုရားတို့ကသီးခံနိုင်တယ်လို့ထင်ကြတာရှင်ဘုရားတို့ထင်တာမှားနေတယ်တဲ့ယဟန္တာမို့လို့ဒီကနိုင်တာမဟုတ်ဘူးအဂတဝကမို့လို့တပည့်တော်ဒီကနေနိုင်တာမဟုတ်ဘူးဒီခံနိုင်လို့တပည့်တော်ယဟန္တာဖြစ်တာယဟန္တာဖြစ်လို့ဒီကနိုင်တာလားဒီကနိုင်လို့ယဟန္တာဖြစ်တာလား သူတော်ကောင်းမို့လို့တိခဏနိုင်တာလားတိခဏနိုင်လို့ယဟန္တာဖြစ်တာလားစွန့်မှာပေါ့သူကဖျားဖြစ်မဲ့လူကိုတိမှာပေါ့သူကဖျားကိုစွန့်မှာပေါ့သူတို့ကအဂတဝကမထေမြတ်ကြီးတွေမို့လို့အဂတဝကမထေမြတ်ကြီးတွေဖြစ်လို့စွန့်နိုင်တာစွန့်နိုင်တာပေါ့လို့အိုးသူတော်ကောင်းတို့မတွေးလိုက်လေနဲ့မှန်မှာပေါ့မှားတာကိုတိမှာပေါ့ဖျားဖြစ်မဲ့လူအဂတဝကမထေမြတ်ကြီးတွေမို့လို့တိတာပေါ့လို့မတွေးလိုက်လေနဲ့စွန့်သွားနိုင
ရှင်း လား တခါတလေကြတော့တို့ရောလုံနိုင်မှာပေါ့တို့ရောဘာကြီးတွေကိုလို့မတွေးဘူးလားမတွေးဘူးလားတထေးကြီးတွေပဲကွာချမ်းချမ်းသာသာနေနိုင်မှာပေါ့စားနိုင်မှာပေါ့ချမ်းချမ်းသာသာနေနိုင်တာစားနိုင်တာကအိုးသူတော်ကောင်းတို့တထေးကြီးတွေဖြစ်လို့ချမ်းချမ်းသာသာနေနိုင်တာစားနိုင်တာမဟုတ်ဘူးချမ်းချမ်းသာသာနေနိုင်အောင်စားနိုင်အောင်လုပ်ခဲ့လို့စားရတာယဟန္တာမထေရမြတ်ကြီးတွေဆိုတာယဟန္တာဖြစ်လို့သီးခံနိုင်တာမဟုတ်ဘာလို့ခဲလို့သီးခံနိုင်လို့ယဟန္တာဖြစ်တာသီးမခံနိုင်တဲ့မြဘယ်တော့မှသူတော်ကမဖြစ်ဘူးကိုကိုကိုမထိမ့်သိမ့်နိုင်တဲ့မြဘယ်တော့မှသူတော်ကမဖြစ်ဘူးကိုကိုကိုမဆောင်ချောင်းနိုင်တဲ့မြဘယ်တော့မှသူတော်ကမဖြစ်ဘူးသူတော်ကောင်းဖြစ်ရှင်ရင်ကိုကိုကိုဆောင်ချောင်းရမယ်ကိုကိုကိုထိမ့်သိမ့်ရမယ်သူတော်ကောင်းဖြစ်မှထိမ့်ရမှာလားထိမ့်မှသူတော်ကောင်းဖြစ်မှာလားဒါရေးကြည့်တယ်နော်မလို့တဲ့မြသူတော်ကောင်းမဖြစ်ဘူးသူတော်ကောင်းဖြစ်မှလုံးဝမာလားလုံးမသူတော်ကောင်းဖြစ်မှလားသူတော်ကောင်းဖြစ်မှကျင့်ရမှလားကျင့်မှသူတော်ကောင်းဖြစ်မှလားသူတော်ကောင်းဖြစ်ရှင်ရင်ကျင့်သူတော်ကောင်းဖြစ်ရှင်ရင်စွန့်သူတော်ကောင်းဖြစ်ရှင်ရင်ထိန်သူတော်ကောင်းဖြစ်ရှင်ရင်ကိုကိုကိုအားကိုးရအောင်ကြိုးစားသူတော်ကောင်းဖြစ်ရှင်ရင်ကိုမှညံရှိအောင်လို့အိုးသူတော်ကောင်းတို့သဘောပေါက်သလားလောကကြီးအားကိုးစရာကတခြားအရာလားကိုကိုတိုင်းပဲလားကိုညာကအာကိုရမှာကိုပညာကအာကိုရမှာကိုကောင်းရင်ရင်ကိုထိမ့်မှာကိုထိမ့်မှာကိုကောင်းမှာကောင်းနေတာထိမ့်လို့လေကောင်းလို့ထိမ့်နိုင်တာလားထိမ့်လို့ကောင်းတာလားတော်လို့စောင့်ရှောက်နေနိုင်တာလားစောင့်ရှောက်လို့တော်သွားတာလားသူတော်ကောင်းမို့လို့စောင့်ထိမ့်နိုင်တာလားစောင့်ထိမ့်နိုင်လို့သူတော်ကောင်းဖြစ်တာလားခုတော့တို့ကသူတော်ကောင်းတွေကိုတခါတည်းပြောင်းပြန်နေတွေးပြီးတော့လုံနိုင်မှာပေါ့သူတော်ကောင်းတွေပဲလို့တွေးနေတယ်တကယ်တမ်းကျတော့သူတော်ကောင်းမို့လို့လုံနိုင်တာလားလုံနိုင်လို့သူတော်ကောင်းဖြစ်တာလား
ถ้าเจ้าโอตัวเราของเราโลกาตันตระเร่พยัญชนะเราเมียจีก้าอัตตาตามาปนิดีโกโกโกเทิงเทิงสองชาวสามมาโกโกไรอามามันติดเด่นยามโยยาองโจซาสามมาสมาราเรโกสมามันเมียโกยันลินเนจีบีโรกังเซจินโลเบียวโซสมาริวาลาโลยันเนตีวายันมาชีโรสมาไทยอภิเมียนเนยันมาชีโรบามีย ยังไม่ชีโร่บาเมียนยังไม่ชีโร่บาเมียนสมาร์ทอันเปลี่ยนเนี่ยบาเมียนอะไรเหตุพยาเชียงตาตนามาสันนาเมธีเบียวบาเมธีตัวนี้ยินดีบิดาเบย์เมื่อสอบพยาโดทัดโดนกันมีมีส่วนไรเดี๋ยวมีมีส่วนมองสันสุกันนักหนาเบียวเนี่ยเดี๋ยวมาละเอร่าพยาตาตนาโรยอมเมื่อสอบพยาเชียงกูโรเมื่อจี พยาพี่บีมาจากเองเอริสันนาเลยยังหัวลาเรลีสันนาวาลูลาเดเลยงาพยาเชียงกูรู้เมื่อจีชีเรตตาตนามางายังหิวไหมยังหัวแต่ตาตนายาวลาโรเดียนาบริเตย์พยาอากูเนเอริสันนาลูกเชียงลูกดาพยาอากูเนว่าพี่เลยลูกเชียงลูกดาพยาอากูเนลูกเชียงลูกดามหัวดามาทำยาอากูลูกมามานามาทำยาอากูบีโอเร มาก้าวหน้ามาทำยาคงลดเช่นดารีบูรามาที่เมียจีก็สมาลายเช่นมาโมกันแล้วมาที่เมียจีก็สมาลายตัวบาปเยอะเลยออมไม่รู้ที่กันนี่ดีพยาโตทวดดีตาตนาโกดีท่าวนาเรดีกรมาพยาเมนูเยสยาดีพยาโตทวดงะงาเดียวเทเบกเอามาบาบูฮอริพยาโนก็ทัชมากว่าไล่บีโร จงหอรีพี่เด็กจงพี่เด็กงานเดียวเท่านั้นก็เนี่ยมีส่วนไรพยาเชียงกูรู้เมียจีกูไอ้รีมีดดองกางกูจงหอรีมองสันเดียวเท่าบุกยาละกว่าเมนูตารีบูรามาเนี่ยมาดิวมองกันแบบนี้เนี่ยมาดิวพยาพี่ดอมมาเมนูกองเนี่ยจะขาดงาพยางาเสียสูเมนูลาลุนี่ละพยามาพี่แกเนี่ยงาเสียกว่าเมนูบามาลาเบียวมันนี่เนี่ยงาพยาตาดนางานเนี่ยยังรู้เนี่ยมาเว้ยบดูสมะสมะก็ไม่มีบุบดูสมะสมะก็ไม่เทม ชิวละเอลูลูเรเอลูลูมีอะไรไม่ชิวละอเมียยี่เบเมนูว่าคุมาโบโจมีนาบยาลานีแต่ขาเร่งงาโรงงาเบลูลูกบีกยาระเอโรงงาโรงงาเดียวเทงงาลูกยาระเมนูคุมาโบลาบีโรฮูกงว่าฮูนางาเยาวลาดีกว่าดีนะเมนูอะไรก็กระพายยาพากอนี่แต่ก็มาเมนูก้อนนั่งก้อนนี้มั้งงาเบก้อนนั่งวะทางงาพยางาพยาตาตนางาเจ้าเดลูนี่เมื่อปุ๊บสมาสมาเนียมชิโรสันนาสุเรเอริยังนี่ก็บาริลูมีเน ยันดูเรื่องเมียนเอบารีเรื่องเมียนบารีเรื่องเมียนเลยเราส่งเอรีพี่ตานามยาสวาพยาสิยอดตัวเรื่องเลยยาสวาพยาสมาลุไม่ยารอวาวุพยาสมาลุไม่ยารอวาวุพยาตบีโรรูปันเนลโลอาบามโรปันเนลโลอาบามโรสมาลุไม่ยารอวุตูบิโอนีรางาเลยพยาสุโรดีตานาดูอากูระดีเรจีราชีดีละ ง่าพยางง่าพยาเบี้ยวนี่รอพยาเรจีเรบิลัวเลยไม่ชีโรบุเบตังก้ากังเงกันยี่กังเงเบกิสามสูเอริสันนากุมาปาจีเนกามัวพับบีตังก้าก้าเปย์ยองดีกันนี่พิมาดันไปไล่บีโรเปย์ยามามาเสดวยาสักกามาเบี้ยวส่งดูมาสายาอดูมันยาสูพิมาดันสูถ้าเขาเบี้ยชาร์เอรอมาดีโรมาบีพยาดีโรมาบีพยาสูสันนาลาดอมันเนี่ยมั้งล่ะสันนาลาดอมันเนี่ยเมื่อสวาพยาเนี่ยตัดตั้งลงอดูเนลายาโดเลเวตุรกงยี่เรน่ามามีโคตรเอกบีโรเนียโดเลเวตุโกรัยยามาชีโรตุโกรั
ban ami tei kong ni yin le sanna lu lu zo ri phit twa tat de sanna lu lu zo ri ba phit le phit twa tat de nga bdu ba kwa nga bdu ba kwa so da a ra di ka ni nga bdu ba kwa de chang loka ji dukkha yauk ni ya da de sanna lu lu myo ri le loka ji mya yi be sanna lu lu myo ri ne loka ji joun la yin myat swa bhaya lo tamma tamma cha cha ne phit shin nai ne lu myo ri yo loka ji ma lo u la
Loga Yilure Tua Baudala Sana Luleve Nyanebiro Mamami Zine Payashen Goro Miajilo Loga Ye Jodia Godalinji Tadanae Jodia Godalinjibiro Gongzoa Soma Pepin Dade Pin Yam Yu Shibu Ayo Loga Yi Mjula Sana Yahani Tata Long Payane Adune Payana Mane Gwenya Shendari Vodra Shema Mogolan Yana Matimia Jiri Nama Duraguan Neguya Do Leve Tadanama Yahan Zo Yilo Namejo Pyama Dango Pia Biro Alon Sore Dam Yuri Ne Jungya Raga Diana Bredai Upon them Malulu Biomla Biomla Padune Bangwara Payane Le Bangware Yahana Matimia Jiri Mia Yamale Nea Do Leve Ada nama bani di de, tu ma tu goreng aku yade nyamashiro, payah nyango tu memie, payah bire lango tu memie, payah piare tiare go tu madi, tu goreng nyamashiro, loga ima aku ziamashi, nyambala natine sana, jahanzo yelo, tada nama joja, alon sore piama danyigo, abe kange yaraga, ada nama bani di, tu go tu masang shau nain lo, matende nain lo. Tukuran tidak ada aku dia nyamashilo sana yahan zoji piyara Dua bau telah Tanyang o durogau no piyashin goro miyaji ga babyo dalle Lokaji mimi di da aku ya Piyodan hi bare Mimi di da bare lehe Makau ne luri ne pao ya do lebe Makau na Pih matua aw, nale malahe. Macau ne luri ne paunya do lewe, macau na pih matua aw. Kau ne luri ne paun biro turu gang si do aw. Namio no, nale malahe. Biyo, macau ne lu ne paunya do lewe, macau ne lu mpih aw. Biang biyo. Kau ne lu ne paun biro turu gaun si doa. Biang biyo he. Kau ne lu ne paun biro turu gaun si madura di misi ula. Tensha joja dila temari binya biye zonggewa siaro tangar ori na pumyo jinyo. Puzo si ka kwen ya do lewe turu gaun si kli dezeka ma misi yo ma yang zain nire lu ne loga yi misi ula. Tajam turugang nama pangya biro turugang si matu yenyo pawaria tambo si malah turugang nani biro pangni dolebe turugang si tobo suraga kukurang basi bolu nyansi bolu re kukurang basi bolu tajam piambio turugang nama pang biro bhatobo turugang si tobo biro bhatobo Makau ne luye na niya do lewe, makau ne lu mpshi ao. Nale malahe. Makau ne luye na niya do lewe, makau ne lu mpshi ao. Kau ne lu nama niya re shi bari doa. Turo gaun si di doa. Dio ba si di doa. O daman loka dandara alema amya somwari ya bu. Mimi pawanjian ma magaundo miba magaundo tadami magaundo seyadama magaundo abang adin meswe tengenjian miyadwane pang dinyue niyado lewe magaundo seymyo ko nalongna kusa makhanya li ang loka dandara le ma duro gongni ne pang ne akha miyo ma ko si nire magaundo seyde piyao duro gong seymyo ri to ang Ada nama bani di ko nalong ngare ma nyansi ang joza Ko ye kaya gan wasi gan mano gan amu yare go Ko ko nai piense nai ang Ko ko nai piense nai ang joza Ko kan amma apiu amma apiyo ma ajang maare go Ko ko nai makau ma di nyansi ang joza biro Mimi di da leen mimi adwe Ako zaya nyamyo paintan ya gondo Tadawa roma da leen Menggalan loka tantara le ma makau muri be kwa Kaumuri tuwa amya sondo bawa rego ya ang aku thayde nyamyo tuwa ang joda ya begong ya ilo kaum suamadui hoja domuge wabi dadi.